ပေါ်ရီဂျုံစင်ကဝင်ကြီးချုပ်အဖြစ်ပြန်လည်အရွေးခံမဲ့ကိစ္စကိုဆွလို့ရန်ဆုံးဖြတ်လိုက်ပြီးနောက်ဘရစ်တန်ကွန်ဆာဗေးတစ်ပါတီဝင် Rishi Sunak ဟာအော်တိုဘာနဆက်လျက်တွင်ဝင်ကြီးချုပ်ဖြစ်လာရရှိနေပြီးဗြိတိန်ရဲ့လူဖြူမဟုတ်သောပထမဆုံးဝင်ကြီးချုပ်ဖြစ်လာမှဖြစ်ပါတယ်။အော်တိုဘာနဆက်၃ရက်နောက်ပိုင်းတွင်ဝင်ကြီးချုပ်ဟောင်းဂျွန်ဆင်ရဲ့မျှော်လင့်မထားသောလုံဆောင်ချက်အပြီးအစောဆုံးအနေဖြင့်အော်တိုဘာနဆက်လျက်နေကင်ပိုင်းလောက်တွင်ဆူနက်ဟာဝင်ကြီးချုပ်အသစ်ဖြစ်လာမှဖြစ်ပါတယ်။ဆူနက်ဟာ အာနာယကွန်ဇာဗေးတစ်ပါတီကိုဦးဆောင်ရန်ပထမဆုံးကြိုးပမ်းမှုအောင်မြင်မှုမရရှိခဲ့တာဖြစ်ပြီးနောက်သတင်းပတ်အနေနဲ့အတွင်ဆူနက်အတွက်ကန်ကြမ္မာအပြောင်းအလဲဖြစ်လာခြင်းဖြစ်ပါတယ်။အော်တိုဘာ၂၀ရက်တွင်ဝင်ကြီးချုပ်လစ်ထရစ်နော့ထ်သွားမှုကြောင့်ဖြစ်ပေါ်လာသောဝင်ကြီးချုပ်သစ်ရွေးချယ်ပွဲတွင်ဝင်ရောက်အရွေးခံရသူများအနေဖြင့်အော်တိုဘာ၂၄ရက်ဂရင်းနီဆန်တော်ချိန်မိုးလယ်၂န
ตั้งแต่ช่วงเช้าจนถึงช่วงเย็นวันนี้ทางการจีนได้ประกาศว่าจะเปิดให้นักท่องเที่ยวเข้าชมพิพิธภัณฑ์ที่มีชื่อว่าเทียนจงเหมิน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 เทียนจงเห
Beatrice ကနှုတ်ထွက်ကြောင်းကြေညာခဲ့ရာသူဟာ Britain တမိုင်းတွင်အသက်တမ်းအတူဆုံးဝန်ကြီးချုပ်ဖြစ်လာပါသည်။ Conservative Party ကခေါင်းဆောင်သစ်တဦးကိုအော်တိုဘာ28ရက်တွင်အမျက်ဆုံးရွေးချယ်မည်ဟုပြောကြားခဲ့ပါသည်။ထို့ကြောင့် Boris Johnson ကိုယ်တိုင်ဝန်ကြီးချုပ်ဖြစ်မှနှုတ်ထွက်ခဲ့ပြီးနောက်နေရောင်သီရေ Liz က Rishi Sunak ကိုအနိုင်ရခဲ့သောအကျိအနယ်ရှိတဲ့ပြိုင်ဆိုင်မှုကိုရှောင်လွှဲလိုက်ခြင်းဖြစ်ပါသည်။အမျိုးသားအကျိုးစီးပွားဖြစ်သည်ဟုယုံကြည်သောကြောင့် Liz နေရောင်ကိုဆက်ခံမဲ့ပြိုင်ပွဲတွင်ဂျွန်ဆန်ပါဝင်ရှင်ပြရဲ့ရည်ရွယ်ထားသည်ဟုသတိသတင်းစာကဖော်ပြခဲ့ပူပါသည်။